ဒီမင်္ဂလာကမ္ဘာအေးစီတော်ကြီးကတော့စတ္တသင်္ကာရဏတင်မွဲကြီးအောင်မြင်တဲ့အထိမ့်မှအထူးကြဆုံးအထူးမြတ်ဆုံးသာသနာ့မှတ်တိုင်အဖြစ်တည်ထားပူဇော်ခြင်းလည်းဖြစ်ပါတယ်။ မြတ်စွာဘုရားရှင်ဟာကာတိတိုင်ကုတ်တင်နာယုံအင်းင်းဆုံးမှာပရိနိဗ္ဗာန်ပြုပြီးနောက်၃လအကြာမှာမဟာတက္ကရတရား၄၈ခုနှစ်ဝါကောင်လပြည့်ကျော်၅ရက်နေ့မှာစပြီးရာဇဂိုပြီးတထပန်နိလှိုင်ကူမှာပထမသံဃာယန္တာကိုတင်ခဲ့ပါတယ်။အစာသက်မင်းကြီးကထောက်ပံ့လှူဒန်းပြီးအရှင်မဟာကတ္တဖအရှင်ဥပါလိအရှင်အနန္ဒာအမှုပြုတဲ့ယဟန္တာ900ရူကပထမသံဃာယန္တာကိုတင်ခဲ့ပါတယ်။ ပထမသင်္ဃာယန္တာတင်တဲ့နှစ်ကိုဗုဒ္ဓသာသနာတော်တစ်ခုနှစ်အဖြစ်စတင်ရေးတွက်ခဲ့ပါတယ်။တတ္တပန္နိလှိုင်ကူကတော့ရာဇဂိုပြည်ဝေဘာရတောင်ဆေးရွေပေါရလှိုင်ကူလည်းဖြစ်ပါတယ်။ဒုတိယသင်္ဃာယန္တာကိုတော့သာသနာတော်နှစ်တရားပြည့်နှစ်မှာ ကာလာတော့ကဘီမင်းမြတ်ထောက်ပံ့မှုနဲ့ဝေသာလီပြည်ဝါလိကာယာမကျောင်းတိုင်မှာအရှင်ယတအရှင်တပ္ပကာမီအရှင်ယေဝရနဲ့ရန်နာအပါခေါနရာတို့ကဒုတိယသံဃာယန္တာကိုတင်တော်မူခဲ့ပါတယ်။အဲ့ဒီအချိန်မှာတော့မြမနိုင်ငံမှာတရိခေတ္တရာပြည်တောတပောင်မင်းကြီးအုပ်စိုးလျက်ရှိပြီးတော့သာသနာပြုနေစဉ်အချိန်ကာလဖြစ်ပါတယ်။တတိယသံဃာယန္တာကိုတော့သာသနာတော်တက်ခရစ်235ခုနှစ်မှာ အာသောကမင်းကြီးရဲ့ကိုကြီးထောက်ပံ့မှုနဲ့အရှင်မောက္ခလိပုတ္တတိတ်တမထေဦးစီးပြီးယဟန္တာအပါထောက်တရာနဲ့အာသောကယာမကျောင်းတိုင်မှာတတိယသံဃာယန္တာကိုတင်တော်မူခဲ့ပါတယ်။အချိန်ကတော့၉လကြာမြင့်ခဲ့ပါတယ်။စတုဒ္ဓသံဃာယန္တာကိုတော့သာသနာတော်နှစ်၄၈၀မှာလင်္ကာတိပ ပိဋကတ်တော်တို့ကိုပေထက်အခရာမှာတင်ကစတုဒ္ဓသံဃာယန္တာကိုတင်တော်မူခဲ့ပါတယ်။ပြစ္စမသံဃာယန္တာကိုတော့သာသနာတော်တက်ခရစ်2359ခုနှစ်မှာမင်းတုံမင်းကြီးကထောက်ပံ့လှူဒန်းပြီးအရှင်ဇာဂရာဘိဝန္တအမှုပြုတဲ့သံဃာတော်အပါ2406ရာတို့ကတင်တော်မူခဲ့ပါတယ်။သာသနာတက်ခရစ်2406ခုနှစ်မှာတော့ကြောက်ပြူပြား926ကျပ်အပေါ်မှာပိဋကတ်3ပုံပါဠိအစုံတို့ကို တောက်ထက်အခရာတင်နိုင်ခဲ့ပါတယ်။အချိန်ကတော့16လကြာမြင့်ခဲ့ပါတယ်။အဲ့နော်စတ္ထသင်္ဃာယန္တာကိုတော့သာသနာတော်နှစ် 2469ခုနှစ်ဂောဇာတက်ခရစ်1356ခုနှစ်တော်သလင်းလာပြည့်နှစ်ခရစ်နှစ်1956ခုနှစ်မြမနိုင်ငံရန်ကုန်မြို့တီးရိမင်္ဂလာကမ္ဘာအေးကုန်းမြေမဟာပါတနာလှိုင်ကူမှာထေရဝါဒ900ကျပ်အပါအဝင်ဆရာတော်သံဃာတော်အပါ2500ရာတို့ကစတ္ထသင်္ဃာယန္တာကိုတင်တော်မူခဲ့ကြပါတယ်။ ဒီမင်္ဂလာကဘာအေးစီရောတည်ထားရတဲ့လှိုင်ခုနေရာရှာဖွေရအတွက်ဖြစ်ပေါ်လာပုံကတော့မြမတက်ခရစ်1352ခရစ်နှစ်1950ပြည့်နှစ်ဝါဆိုလမှာတော့ဝင်းကြီးချုပ်ဦးနုထံကိုလူသူတော်တအူရောက်ရှိလိုလာခဲ့ပါတယ်။ရှင်မတော်မှာတရားအားထုတ်နေသူတအူကဆေလုတ်ခဲ့ခြင်းဖြစ်ကြောင်းနဲ့အင်းချထားတဲ့ငွေ၄ပြားနဲ့တောင်ဝေးတစ်ချောင်းကိုပေးအပ်ခဲ့ပါတယ်။ဇေဒီတစုကိုအမြန်ဆုံးနည်းနဲ့တည်ထားပြီး ဒီငွေလေးပြားကိုထားမနာပါ။တောင်ဝေးကိုတော့ဝင်းကြီးကျုပ်ဆောင်ထားပါလို့ပြောပြီးပြန်ထွက်သွားပါတော့တယ်။အထုပ်ထဲမှာတော့အင်းချထားတဲ့ငွေလေးပြားနဲ့တောင်ဝေးမှာတော့ဝနသီရိမင်္ဂလာလို့ရေးထားတဲ့စာကိုတွေ့ရပါတော့တယ်။အဲ့ဒီနော်ဝင်းကြီးကျုပ်ဦးနုမှဦးတန်းစိန်ဦးလာကျော်တို့အား ဇေဒီတည်ထားရနေရာအားအရှာခိုင်းလိုက်တဲ့အခါမှာတော့ယခုသီရိမင်္ဂလာကဘာအေးဇေဒီတည်ထားတဲ့နေရာကိုအားလုံးကသဘောကျကြိုက်နှစ်သက်တဲ့အတွက်ကြောင့်
1312 ခုနှစ် ဝါကောင်လ ပြည့်ကျော် 4 ရက်နေ့ တရက် 9 လ 1950 ပြည့်နှစ် တောက်ကြာနေ့မှာ ပနက်ရိုက် စတင် တည်ထားပြီး 1333 ခုနှစ် တပေါင်းလာဇန် 10 ရက်နေ့ 305 လ 1952 ခုနှစ် ပုတ်တူးနေနက်နက် 9 နာရီ အချိန်မှာတော့ ညံတော် 88 တောင် 2 မိုက် ရှိတဲ့ ဇေယျတော်ကို တည်ထား 9 ွယ် ပြီးစီးခဲ့ရာ ယခု ဖူးမြော်ရတဲ့ အတိုင်းပဲ ဖြစ်ပါတော့တယ်ခင်ဗျာ Mingala, Kaba Ezido, Tishia, Gomigaro, Jakenga, Rama Benet, Rama Champ, Panchemia, Pite, Ingle Gabiamia, Nita Yare, Dinalona, she gave her. Todumia Temale, a young movie, A Pian Larai, A Modo Yabi Majage, Lega Madison, A Piendu, Swetachin, Kayare, Drejao, Yegu Yadu Yadamiaga, Majakana, Toyawi, Kuni Pigiavare. A now, Siji Dwema, A Nalongo. Bows and die at tea mine at Drejao, Amya Piasi Dagayavare. Arigo Mashi, Miape in the Chogaro, Ajuamiaha, Leia Yeshini Dago, do Yavare. Dabi, Yegu Yadu Yadamiaga, Arigongo, Diri Mingalago, no Kojare at Dre, Unu Tango, Ludu Roma, be a carrot, Dangwega Namene, Duni Nidagaro, Aatemwe, Piavarore.